နိုင်ငံတော်လူဝတ်ချက်ဥပဒေနဲ့ထောင်ဒဏ်9နှစ်ချမှတ်ခံရတဲ့ရိုက်တာတင်းတောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ရဲ့ဇနီးတွေကကလေးမင်းနယ်မိသားစုပေါ်ငဲ့ညာတနာပြီးတော့သူတို့ရဲ့ခင်မွန်းတွေကိုပြန်လွတ်ပေးဖို့တောင်းဆိုလိုက်ပါတယ်။ကလေးတွေကဖခင်မဲအဖြစ်စိတ်တရားနဲ့ကြီးပင်းရမယ့်အခြေအနေဖြစ်တာကြောင့်စာနာထောက်ထားဖို့မိနစ်တုံးက OK ဟိုတယ်မှာကျင်းပတဲ့တင်းစားရှင်လေးပွဲမှာတောင်းဆိုသွားတာပါ။မိသားစုတွေအားလုံးကကိုကလည်းစပြီးတော့ဒီကိုဝင်ရှိတွေကအားတင်းမိထားတာပေါ့ကိုဝင်ဆောင်ငယ်ကာလတချောင်းမှလည်းပဲမကြာခင်မှာ9ယောက်ကြာပြန်လွတ်လာမယ်ဆိုပြီးတော့အားတင်းပြီးတော့ထားခဲ့လိုက်ရတာနောက်ဆုံးကလေးသာမွေးသွားတယ်ကိုမျောနေချက်ကမဖြစ်လာခဲ့ဘူးအဲ့တော့ကိုဝင်ကလေးမွေးပြီးသွားတဲ့ခါကျတော့လည်းဩမကလေးဝင်နေသူ့ဖိနေမကြာခင်ပြန်တွေ့ရမှာပါလေဆိုတဲ့မျောနေချက်နဲ့ဆက်ပြီးရက်တည်ခဲ့ဒါမဲ့မနေ့ကအမေချလိုက်တဲ့အခါမှာကိုမျောနေချက်ကရိုက်ချိုးလိုက်တယ်လို့ခံစားရတယ်။အရင်လည်းမျောနေချက်မဲ့တယ်လို့မျိုးကြီးကိုအားရင်ရုပ်ရော့သွားခဲ့တာပေါ့နော်။ဆိုရခါကျတော့တကယ်သူတို့ကဘာမှမလည်းမလုပ်ခဲ့ဘူးပါဘူး။ဘဝမှာလည်းတစ်ခါမှပြစ်မှုကျူးလွန်ခဲ့တယ်ဆိုတော့အမဲဆက်လည်းမရှိခဲ့တဲ့လူငယ်နှစ်ယောက်ပြီးတော့ဘဝမှာရွေးရွတ်သားသားနဲ့ဖြတ်တန်းလာပြီးတော့သူတို့ရဲ့အိမ်မက်ကိုစီကိုအကောင့်ထဲပေါ်နေတဲ့လူငယ်နှစ်ယောက်အနေနဲ့ဒီနိုင်ငံတော်ကနေပြီးတော့သူတို့အပေါ်မှာတက်ညာပေးလိမ့်မယ်ဆိုတဲ့ဟာကိုအပြည့်အဝမိသားစုဝင်တယောက်အနေနဲ့ယုံကြည်ပါတယ်။ခုနှစ်နှစ်ဆိုတာသမီးဆိုအခုဆို၃နှစ်ကျော်ပါပြီ။ခုနှစ်နှစ်ဆိုသမီးကဆင်းနေလောက်ရှိတော်ရည်လေ။ခလေးကိုသူကြောင်းမူကြိုထားခဲ့တဲ့အတူတူထားမယ်လို့ယုံကြည်ထားတယ်။မဖြစ်လာခဲ့ဘူး။သူငွေလေးတတန်းထားတဲ့အရင်မှာကြာလို့ရှိရင်မိသားစုစုစုလုံးလေးလည်းပဲထားရှင်တယ်မိသားစုအမြင်ဆုံးတတူကြော်ရှင်ဆုံးမိသားစုဘောပြန်ပြီးတော့ဖြတ်သန်းရှင်တယ်ကိုယောက်ျားကိုစီကိုအင်းဘယ်လာစီရှင်ပါလဲတမင်းစုကိုလည်းအင်းကတမင်းစုရင်သူ့ဖြူဘလို့ပြောလဲဆိုတော့မိမိရဲ့ဖိကမိမိကိုမရှိလို့လားမိမိတို့နဲ့တူတူမနေဘူးလားပြောရဲဘာလို့မိမိတို့နဲ့တူတူမနေတာလဲတော်တော်လေးကိုအမိတယောက်အနေနဲ့တော်တော်ခံစားရပါလေမဟုတ်ဘူးပြပြအလိုလုံနေတာကိုစိတ်ကိုထင်သာရပါလေဒါတမင်းလေးတယောက်ဆိုတဲ့နာမည်နဲ့စိတ်ကိုစိတ်ကမချပဲတော်တော်လေးထင်သာခဲ့ရပါလေကိုဝါလုံးနဲ့ကိုကျော်စိုးဦးရဲ့မိသားစုဝင်တွေအနေနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ဝင်ကြီးဌာနတချို့ရဲ့စီကိုအဖြစ်မှန်ရှင်းပြတဲ့အသနာခံစာတွေတင်သွားမယ်အကြောင်းကိုလည်းမနေ့ကသတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်ရှင်။